Jesus Nita Mogo Siano Piaji Amara Puramu Mingala Yita Chong Dai Night Hocha Sumaro Murato Nya Lupi Tiaro Bandia Sakampaku Amira Seguja Vale to that Taikon. ตันเนยสกัณฑะโพสรัสสะชะมุปะหุดิกังกาจีหะยุงนาขันธ์กาจีโหสกัณฑะโพดาโหอริกะทาปิกาละเสียบุญญีฮ้อณีเด้ลูกสกะธรรมะริมัดจักบะมะนะครับยุงนาขันธ์กาจีโหยะณีเด้สกะธรรมะริหะอ้ออุยะจีเด้สรัง มาเปียวแว้นเนี่ยเวดาจี้ด้วยเนี่ยด้วยครับอ๋อนายะจีเด้ဆိုတာเนี่ยခန္ဓာရပြောရတယ်စကားမှန်ပါဘုရားဩတေယจีเด้ဆိုတာเนี่ยခန္ဓာကြောင့်ပြောရတယ်စကားမှန်ပါဘုရားဒါဖြင့်ဘောဝရိမဲ့ဒီလိုကြီးပြောနေရမယ်ဆိုလို့ရှိရင်ဖြင့်ကြောက်ရင်းလိုက်ရင်းနဲ့ပဲခေါင်းထဲဝင်ရလို့ဖြင့်မှန်ပါဘုရားဘုရားကြီးနေနာကြီးတွေတရားကြီးတွေဆွေးမတတ်နေပဲ ตุ๊ดตันยกเลยอ่ะเปียนมันน่ะครับนอกว่าลาเรียนแล้วอุบายจีเรียนน่ะจีเรียนเตยจีเรียนสู่ปิริกาลาสการมะรู้ตุ๊ดตันปุ๊ดเลยอ่ะเปียนมันน่ะครับแล้วเนี่ยเบยมาตอนเรียนบุญเนี่ยสการมะนี่ชีชีเหมียวก้องกว่าไม่ด้วยครับไม่ด้วยครับเอ้อแล้วแต่ชาจักบาดูดีการมะนี่อุณาติเป็ดจีโป่เนี่ยล่ะบรรดาอะไรไม่รู้สุดแล้วแต่ไม่เอาพันจักบาดู ဘုနာတိဘက်ပို့နေတဲ့လက်တယ်မမိသေးကာလပါလို့ဖြစ်တော့ဒီလက်တွေကဘုနာတိဘက်ကြီးပဲပို့နေလိမ့်မယ်ဆိုတော့ဒါအားလုံးကဓမ္မတွေမှတ်ကြပါဘုနာတိဘက်ဒီကဓမ္မတွေကိုဟိုရနာရတရားပို့နေတာဘယ်လိုလုံးလို့ဆိုတော့ဂါကြေလက်တယ်မမိရင်ခက်တယ်နော်ဂါရင်ဒါဖြင့်ဓမ္မတွေလက်တယ်မိရင်ဖြစ်တော့တရား လက်ရမိလို့ရှင်လက်ရမိလို့ရှင်သတ်ကြရမယ်ဆိုတော့ဘုန်းကြီးကလက်သက်ဖမ်းပေးမယ်ဒကာဓမ္မတွေကညာနဲ့သတ်လို့ရှင်သေးပါလိမ့်မယ်ဘုန်းကြီးကလက်သက်ဖမ်းပေးပါမယ်ဒကာဓမ္မတို့ဒကာဓမ္မတွေကညာနဲ့သတ်လိုက်ရင်ဥရဝီဟိုနာသေးဘက်ကိုပို့တတ်တဲ့တရားတွေအပြင် ကျေတော့ခင်ဗျားတို့ကိုပို့စရာလက်ဆက်သိမ်းတော့မှာမှန်ပါဗျာဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီဘဝနဲ့ဝိသေမချလက်မချနေကြရမှန်ပါဗျာသူတွေမနေသေးကောင်းများတော့ဘောသိမ်းချနေကြပါဗျာသိမ်းချလက်မချရင်နေရတာဒီကားလေဆိုလို့ချင်းဘယ်တော့မှလက်တယ်ဖမ်းပြီးမသတ်ခဲ့တဲ့အတွက် ရောက်ရဟောဆင်းချလက်မချနဲ့နေရတယ်ဆိုတဲ့ဓမ္မတွေမှတ်ထားကြပါမှန်ပါပါအဲ့တော့ဘုန်းကြီးတွေဘုရားကံကိုယ်တော်များကြီးညံမျက်လုံးကိုအသိပိုင်းတစ်စိတ်တွေသတ်ရထားတော့ဓမ္မတို့အဲ့ဒီညံမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဓမ္မတို့ဝိဇ္ဇာနဲ့တဏှာတွေ့ပါတယ်မှန်ပါပါဘုရားဩော်ဓမ္မတွေကိုယ်ရငါရသိရဖို့နေရဘာလို့ပါလဲ ဝိဇ္ဇာနဲ့တဏှာမှန်ပါဗျာဓမ္မတွေလက်တွေပြီးတော့ပေါ်လာပေါ်ပါပြီဗျာဓမ္မတွေဝဲနာသိရဲ့ဆိုပြီးပေါ်လာတိုင်းသုဒ္ဓံကြီးပို့နေတဲ့တရားဘယ်သူပါလိမ့်မလဲလို့မေးတဲ့အခါကျလို့ချင်းဖြင့်အဝိဇ္ဇာနဲ့တဏှာပဲဆိုတာပေါ်လာကြပေါ်ပါပါဗျာဒါကြောင့်ဘုန်းကြီးဓမ္မတွေ လက်တယ်ဖမ်းပေးပြီပါပြီတဲ့ဟောတို့ဝေယဘုရားနာယဘုရားသေယဘုရားပေထာနာဘုရားဘုရားမလဲလို့ရှားလိုက်တဲ့ခါကျတော့မာတဲ့ဝိဇ္ဇာနဲ့တဏှာလာတွေ့မှန်ပါဗျာဓမ္မတွေဘာများတွေ့ပါဝိဇ္ဇာနဲ့တဏှာပဲလာတွေ့တယ်ဆိုတာမသေးကြဘူးသိကြပါဘူးအဲ့တော့ဘုန်းကြီးဓမ္မတွေဒီ ဝိဇ္ဇာနဲ့တဏှာကိုတွေ့တော့တွေ့ပါရဲ့သူ့နိုင်တဲ့တရားနဲ့မတတ်တတ်ပြန်လို့ရှိရင်သူတို့ကညံ့ပေါက်ပြီးတဲ့ကာလဝေယနာယသေယတိကာဓမ္မတွေပို့ဥမှာပဲပို့ပါပါဗျာဒါကြောင့်ဘုန်းကြီးတို့ဓမ္မတွေလက်တွေ့ရင်နဲ့လဲတန်နည်းမရမပြီးသေးဘူးဆိုတဲ့အဓိပ္ပာယ်လည်းမှတ်ရပါဗျာ
lẽ lẽ ra tôi phải tân đi ra mấy ạ kìa mũi sổ lê chiền lê lùi em mới thay cái ưu bộ nhá. Ê, dạ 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 mà rú vô hên nái bế bà tôi qua khánh mà đi nhá bế có hay là sửa đâu bế ra biển tôi là biển tôi chẳng ưu lắm là lắm tê lắm bà tôi lại bộ nế biển ra lê bà tôi qua đi. Ồ, đã biết ကျိုးရက်ကတည်းကဝိဇ္ဇာနဲ့တဏှာမသိရိခလပလုံးချင်းကျိုးတို့ဘုရုကနာရုကတည်းကဘယ်ဒုက္ခတွေဝိနည်းနဲ့မသိတော့မယ်မဟုတ်ဘူးဆိုတဲ့ဥစ္စာချင်းတစ်ဖြစ်ချက်မှတ်ရုံပဲဆိုတာသိချာကြသဘောကျတယ်ကျမင်းနော်ကျမပါဘုရားဒါဖြင့်ဝိဇ္ဇာနဲ့တဏှာတွေကလို့ဆိုလို့ချင်းဒကာဓမ္မတို့ဝိဇ္ဇာနဲ့အလောဘဖြစ်မှနေရာကျတယ် သမုဒ္ဒရာကြီးကွာတဲ့ဓမ္မရမောင်းကြီးရှိပဲရှိရောက်တဲ့ခန်းကြလမ်းကြောင်းမြင်းနဲ့သမုဒ္ဒရာကြီးရှိတယ်နော်အဲ့ဒီသမုဒ္ဒရာကြီးကတနေ့နေ့ငါးရက်ထက်တဲ့ခါကျတော့ခန်းချောက်သွားကြရှိပါတယ်ကွာတဲ့အဝိဇ္ဇာနဲ့တဏှာမချုပ်တဲ့ပုဂ္ဂိုလ်ပြန်ဩနာသိအပေလေးပါးဆိုတာဘယ်တော့လွတ်လိမ့်မယ်လို့ငါမဟုတ်ဘူးဒါပြန်သမုဒ္ဒရာကခန်းချောက်ကြရှိတယ်ဩနာသိအပေလွတ်လိမ့်မယ်လ
đi mà nó yên nhá bị cái gà là nè à khăn này ngồi xong này ngồi yên à cứ lại ngồi xin cho nó về đây là khi nhà nhá rồi lê khăn này cũng ngồi xong này cũng ngồi qua là phải là kinh của mấy gì cả mình nó ô về nhà về thì về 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 nuôi yên hà mà mẹ ngủ mỗi khi học giáo trong chỗ đó ô về nhà về thì về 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 giáo mà mù phu vậy thì thế mà về chết sao này mà về มันมาอยู่ในอะไรมาแล้วมันมาเนี่ยมันจะยกเสียก้องเนี่ยสระบ่ยะอ๋อครับเอ้ยได้มากะเดียวพระอาจารย์ก็ไม่มีอะไรไปบริโดยที่มาโกไหลเนี่ยโกไหลฮ้อเนาะเมมุจองนี้สุดาญีเเละมาอยู่ในอารมณ์ 7 มันเอาไว้ซะเนี่ยอนาคตจะพวกกูมาอุเวนน่ะเวทีเวทุกข์ทุ่งนี่แหละโหงาพระองค์มาฮ้อหน่อยมึงครับชูรอนอนๆน่ะอยู่ได้แล้วมาครับเอ้อวินิจฉัยตรีเป้จินน่ะกูเมียนนี้เนี่ยกูล้ําไม่ทุ่งแม้เนี่ยพญาเมียนเนี่ยเสียกูยินดีเป้ได้อเมียนกูอ๋อจาสะคันปัดตาเอ้อเลยโซดะยะนี่ทุ่งแก่จะจ๋าครับจาละเอ้อนี่ก็จะอย่างนอกกันแล้ว อนงค์โซแก่ล่ะบิสุดะตาตีวีระไปท่าแล้วนะครับตะกะละมะนี่ตูรู้ပြောเลยရှင်ตะกะละมะนี่อายุเตยตัวได้อายุเนี่ยไม่ปุ้มไม่ช่วยเว้นเนี่ยท่านอกกะเตยเนี่ยพี่เปียนแล้วอายุไม่ปุ้มไม่ช่วยเว้นเนี่ยท่านไอ้นี่อายุขึ้นไหนมั้ยตัวเลยရှင်ๆวีปุ้มละจองเราရှိมั้ยเตียวแท้อยู่เตียวแท้อยู่ เดี๋ยวเดี๋ยวว่าบ่าวสิเวปุงละจองสุดาดะกะธรรมะนี่มาซะจองละเสียละเจ็ดเมียนแล้วเมียนละ4เจ็ด4เจ็ดเจ็ดเจ็ดก็บ่าวได้อ่ะเส้นน่ะครับเอ้อแล้วมึงดูเตยะตะสุตะสุยามาโอเวนน่ะเวทีเวอเปเวนี่ตื้อแก่ลูกดุนยาละแท้มาล้างทุ่งพี่อะไรกုံแก่อ่ะ อายุนี่ปုံแก่อ่ะเนี่ยอภิหาภิญบัวเนี่ยเวปุงละจอง4เจ็ด4เจ็ดชื่อดอกมึงดูพระอริยสุสุจามาช่วยจองมาบาเลยมั้ยครับวิสัญเนี่ยตนามาชุบเห็นมั้ยครับไกลเดี๋ยวอาตมาก็วิสัญเนี่ยตนามาชุบเห็นภิญเจตุอายุนี่ปုံแก่เลยภิญ4เจ็ด4เจ็ดชื่อมั้ยครับเตยอกนี่อายุลูกพลัดมั้ยครับไม่เปลี่ยนไม่ซีบ้านน่ะพระญาณเนี่ยสุปีตกาละ
ဘယ်နည်းတယ်ဘယ်နည်းဆင်းတယ်ဘယ်နည်းဝိယုပါလဲမှန်ပါဗျာဒီမှာတရားကျိုးတဲ့တရားကျိုးတဲ့ဝိဇ္ဇာတနာမချုပ်သေးတဲ့တရားကျိုးအယုမှန်ပါဗျာတရားလည်းပြန်ဝိဇ္ဇာတနာမချုပ်သေးတဲ့တရားသေးအယုမှန်ပါဗျာဩော်ဒါဖြင့်ဝိဇ္ဇာတနာမချုပ်သေးကာလပတ်လုံးဖြင့်အယုဒီကားတဲ့ဆင်းဖြင့်ဘုရားတစ်ခုတစ်ခုကြားမှာလေးရက်တည်းလေးရက်ဆင်းတွတ်ဖြစ်ကြအောင် ဘလောက်များကြောက်เสียကောင်းတယ်ဆိုတာပေါ်ကြအဲ့တော့ဘုန်းကြီးတို့ဓမ္မတွေဘုရားပဲနဲ့သူကျွတ်လွန်ခဲ့ကျော်ခဲ့ကြပါလေကျွတ်တမ်းဝင်ခဲ့ကြပါလေလို့မေးတော့ဘုရားအောင်ဘုရားဘုန်းကငင်းတာသိမှုနဲ့အမြဘလောက်များခဲ့ဘုရားသိမှုနဲ့အမြဒကာဓမ္မတို့ကျွတ်တော့ဒီလွယ်ခဲ့ချော်ခဲ့ကြအဲ့ဒီဘုရားတစ်သူတစ်သူကြားပါလေ လူတယောက်ရဲ့အယိုးကိုသူ့ပုံပြီးမဆွဲမရပဲနဲ့ထိုင်ရင်ဘုရားညာနဲ့ဒကာဓမ္မတို့၄ရက်၄ရက်ရှင်ရှိရမှန်ပါဗျာဒါဖြင့်ဒကာသစ်တို့ဒကာကျွဲတို့ဥလာဘူးတို့မဆုံးနိုင်တော့ဘူးသေးခဲ့မဆုံးနိုင်ပါဘူးဗျာမဆုံးနိုင်တော့ဘူးသေးခဲ့ရတာဆိုတာရေးမိတယ်ရေးမိပါဗျာဩော်ဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒါတော့ကြောင့်အယိုးတွေများ ဘုရားလောက်ပါလေမလုံးလို့လက်ပဲချာတော့မှာတရားကျွေးဝိဇ္ဇာနဲ့တဏှာလာတွေ့ရပါဘုရားဘယ်တော့ကြောင့်အယိုးတွေများလေးရက်တဲ့လေးရက်ရှင်လူတယောက်ရဲ့အယိုးတွေဟာသေလို့ပုံထားပြီးဒီကလာအယိုးကုန်ကြီးဖြစ်အောင်ဘယ်လိုလုပ်ပါလိမ့်မလဲလို့လက်ပဲချာတော့မှာဘုရားကဝိဇ္ဇာနဲ့တဏှာဟိမှန်ပါရှင်းရရှင်းပါပါပါလေ ဝိညာဉ်နဲ့တနာဆိုတော့တရားသေးမြန်မြန်ဒီတရားကခုသတ်လိုက်ရတယ်ရှင်ကျွတ်တော့အယိုးကြီးပွားရေးစတင်သိရပါပြီဒီတရားကခုသတ်နိုင်ရင်အယိုးကြီးပွားရေးစကိုရှင်သိရပါပြီဆိုတာကိုဖြင့်ဝမ်းမြောက်ကြပါတော့ယနေ့ဒီကားတဲ့ဆိုတဲ့ရှင်အားလုံးလည်းဓမ္မရဲ့ပရိသနာကိစ္စနဲ့ကြက်ကြလို့မအားကြယနေ့မှာပဲသူ့ပြီးဒီကာလတချို့ကလမ်းနေကြ အဲ့တော့ဓမ္မတို့အနေနဲ့ပဲငါတို့ဒီကားလို့ရှင်ဒီဇတ်ကိုရိုးကြီးပွားရေးဇတ်ကိုဖြင့်ငါတို့သိမ့်မာတော့မယ်မြေကြီးပွားရေးဇတ်ကိုဖြင့်ငါတို့သိမ့်မာတော့မယ်ဆိုပြီးတရားနာကြပါဘုရားဒါကြိုကြောက်ကြလွန်ကောင်းကြောက်ကြပါဘုရားသိပြီရှားရတဲ့ဓမ္မတွေညာနဲ့စဉ်းစားကြည့်တော့မှာဩဝိသေကရရုပ်တောင်းတဲ့ပုံဆိုတော့ဘယ်တောင်ပါလိမ့်မလို့ဝေဘုံကတာ ဝေဘုံကတာဘယ်တော့မြင်မှာဘယ်တော့မြင်ရေဘယ်တော့ဒူးထူတယ်ဆိုတော့၄ရက်ကျ၄ရက်ချင်းဆိုတော့တော်တော်ကြီးတောင်ပေါ့ပြီးပါပြီအဲ့ဒါဘုရားတက်သူတချို့ရားမှာဖြစ်ရတဲ့အယိုးပဲမှန်ပါဗျာတဘောပါရဘုရားတချို့ရားမှာဖြစ်ရတဲ့တယောက်ကြီးအယိုးပုံဒီ၄ရက်ကျ၄ရက်ချင်းမှန်ပါဗျာဘယ်တော့မှအယိုးကြီးပွားမှန်ပါဗျာမလွတ်လက်ချက်တော့အသေးတော့များလို့အယိုးတော့ပေါ်ရပါလိမ့်မလဲ ထူတယ်တရားထူပါတယ်ဒကာဓမ္မတွေဘာလို့ခေါ်ပြန်ပါလိမ့်သတ်ဖို့တင်နော်ဟောဝိညာဉ်ဓမ္မကိုပြန်ဒကာဓမ္မတို့ယနေ့သတ်လည်းပြပါလိမ့်မယ်သတ်လည်းသတ်ကြပါဆိုတာကိုလည်းဘုန်းကြီးကထိုက်ကြွပါတယ်ဒါကြောင့်သတ်နည်းမသိလို့ရှင်းရင်ကျွတ်လို့ရှေ့ကဖြစ်ပါတယ်ဆိုရှေ့ကမှမဖြစ်ဘူးအယိုးတွေတောင်းနေပုံပါပဲ ရမှာရမှာကလည်းရှင်းတပည့်ရဲ့ရှင်းမြာဘာဖြစ်လို့မြင်လဲတော့မေးလို့ရှင်းတယ်ဒကာဓမ္မတို့ဘုရားနာဝယ်သေးဘွဲအဘယ်လေးပါးရောက်တဲ့ဘွဲတွေမှတ်ပြီးဒကာလအယိုးကုန်အကြီးပွားရေးအလုပ်မှာတော့ဘာမှမမြင်ဘူးလို့ပြောလို့မရှိရှင်းရပါရှင်းပါဗျာအဲဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေသမန်ခံပြီးကြက်ကြက်တဲတဲနဲ့၄ရက်တိုင်းရရတော့ ဒီတော့ကမကြီးသေးပါဘူးသာမန်ပါဘုရားဘုရားမြတ်ရတဲ့ငါပြည့်တဲ့မြတ်ငါကြီးပြည့်တဲ့ငါတွေကသေးရတဲ့ဘဝတွေဒကာဓမ္မတို့လူတွေမှာစစ်တဲ့သေးရတဲ့ဘဝတွေတပါးပြီးတော့သေးရတဲ့ဘဝတွေဦးလုံးသားတွေရဲ့နဲ့သေးရတဲ့ဘဝတွေသူ့လိုက်လို့ရှင်းတယ်ဘုရားကသူ့ကိုသူ့ရမှာ၄ရက်ကျက်၄ရက်ကျက်တောင်းကြီးတော့ရှိမယ်တဲ့မပြတ်မသေးဘူးဒကာဓမ္မတို့အယိုးကြီးပွားရေးနဲ့ကြီးပွားကြတယ်
Yo
tung về để chờ. Đã vẫn là dòng mấy sợ nhà này thì giống này về thú hoặc là lên mà đúng mê đẹp.
cô cô khen này thế nào, cô ta mới khen này thế nào, chẳng khi nhà mấy thằng nhà thua, tiếng là, ấy đó, chúng ta đâu lại chơi được tiền này, sao chúc chàng nhà này công được, đi công này trong đó là cô, chúng ta lấy ra của chúng ta đâu lại, nói ra cái nào của chúng ta đâu lại, nói ra, thế cái này, cô cả ta khen này, đi nhiều lấy ra này ra đi về mèo cứ là, để hết thua. ตุ๊กนี่ก็จัญญาณนี่ทุบไล่กันน่ะดีแท้ๆส่งว่าล่ะโอ้เปียก็ได้เลยเจอจังเยอะเลยครับครับว่าอย่างว่าเลยนะไม่จัญญาอวิชชาอวิชชาเอ้อล่ะโหเป็นการเจอแล้วการเจอตัวก็ดีโหลนี้ที่เปลี่ยนไปได้จ้ะดีโหลนี้ซ้าได้ล่ะบ่เปียอําไมอวิชชาเจริญญาติเนี่ยอวิชชาบาเดนเนี่ยเอาอัปปะแม่นี่ว่าล่ะกัปปะมี เนี่ยก็มาอยู่ครับแกจะมาเนี่ยเค้าไม่รู้มาแล้วจ่อชี้ครับแกก็มาแล้วมาจะจ่อเปลี่ยนกันนี่แหละมาเจ็บกันเนี่ยนี่ว่าเลยเอ็งมาจําเปลี่ยนกันนี่เลยสรุปบ่อยากอ๋อบ่อยากแกก็มาดิดีใจนี่เราเพียงผู้อยู่อ่ะจัญญาก้องเลยครับอาจารย์เนี่ยก้องเลยด้วยเชิงก็ไปลงเปลี่ยนไปแต่ก็ไปลงไปไล่แต่ด้วย เวเนียก็ไปเวเนียก็ไล่แต่ตุ้มมาซะก็ไม่ใช่หรอกไม่ทันญาณเนี่ยไม่ทันญาณอวิชชาละอวิชชาละดังนั้นก็ก็คิดได้ตนาเลียก็เลยว่าไม่วนมาเพ็ดมาแล้วเออได้แล้วจุ๊ดต่อดีดิญาณเนี่ยจ้ะต่อต่อดีดิญาณเนี่ยจ้ะสรุปว่าต่อต่อดีสรุปว่าตนาดิดิลงในณลงหาก็ ตะไกรจ้ะต้องนุ่มเหยล่ะต้องบ่ครับอะมาลูกก็มาเนี่ยจังเท่าไหร่แล้วเนี่ยฉันลงไม่ได้เลยเออล่ะตัวอาจารย์เท่าไหร่แล้วเค้าเนี่ยรู้ว่าเราก็ไม่ได้เนี่ยจ้ะอ๋อกันก้องก็เลยเอ๊ะจะไล่กันเตะอะมันนี่รู้เพียงนี่ดิได้กันก้องก็ไม่ได้กันเตะดิเค้าเนี่ยเพียงนี่ดิได้กันช่วยอภิก็ไม่สัญญาณในตะไกรลงนี่ล่ะกันก้องน่ะบ่ครับยินดีล่ะดูแล้วบ่ลงนี่ล่ะ ไม่ญาณญาณอวิชชาเตียนล่ะเตียนมาเออยาได้นี่นี่ก็ยาได้นะไม่ญาณเนี่ยอวิชชาเนี่ยตนาก็ลงนี่ล่ะกูตะกาเจอรู้นี่ไรรู้ไปพอลงตะกาเจอรู้บ่รู้ไปแล้วอวิชชาเนี่ยตนาก็พอลงเนี่ยเนาะคนน่ะก็ตัวตะกะลานัวก็ชื่อชื่อเนี่ยเพียงนี่တော့นี่นัวเต็มมาเตบ่ล่ะ เห็นมั้ยล่ะอมฤตเจ้าเสียอีกการะมาเลยเป็นไงจ้ะน้อละกะละกะตู้ตู้เตียได้อ่ะตัดปีกะละโลออกมากูเออนี่น้อไม่ได้จะได้กะเจริญเทมิญญะเกรดจุยโลเยเกรดไต่ตากูเว้ยเอ็งก็เจริญอย่างอ่ะแล้วมันคิดจําไม่ใช่เลยสุปีกะละตู้น่ะดีดีนี่เลยတော့โตละก็พันตายอ่ะตะดีน้อเนี่ยแลลี้อยู่มั้ยล่ะเออกระเนี่ยเลย ขมยาอินเดียอวิชชาเนี่ยตะนาก็ตีบาเลยไม่ติดชะเย็นนี่ล่ะเป็นเนี่ยตั้วดีไม่ทันเนี่ยได้จังจะช่วยกันได้มั้ยเป็นนานเนี่ยโกยกูอย่าเสียดาเนี่ยเอ็งจะมาเสียดาเนี่ยแกจะไปหาก็ไม่ได้อ๋อน้อละกะลานามันน้อเสียดาเว้ยเย็นนี่ล่ะน้อละกะลานามันกระเจยชุดกระเนี่ยพอไม่เปล่าเอง เสียก็มาบอกพอไม่เปล่าเลยพี่พี่ก็ไม่ติดไม่ติดเสียก็มาบอกพอไม่เปล่าเลยไม่ติดเออนี้เนี่ยมันไม่ติดถ้าเค้าเนี่ยเรียกว่าชุมญาจ้องเลยดิชุมญาจ้องเนี่ยเสียงเสียงโกยกูอย่าเสียบาลูกเออเนี่ยเนี่ยหน้าไงลงลูกชื่อมาพี่อ่ะมาเลยกันแล้วมาเลยเจ้าเสียได้กลับมาแล้วกันด้วยนี่ชุมญาจ้องผู้นี่กลับมา ฮะเดี๋ยวจะไปนี่นานๆน้าละกะลานามาดีมาอยู่เตียบาลูกอะไรอะไรเมียผู้ล่ะแล้วอย่างเดียวเนี่ยเตียมาเดี๋ยวเดี๋ยวลั่นเลยลั่นชื่อมีชื่อมีอยู่สิแต่ก็ไม่ได้เนี่ยนะไม่ตาจังว่ามาหมดอะมันไม่ตาก็ซื้ออย่างนี้ดิไม่ตาก็อาตุบะเบรมมันล่ะเบรมมันล่ะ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 ไปอ่ะจะปูบันนี่ดิเลยโหเนี่ยอยู่บ่ไปดิเลยโหได้ไม่โหได้ เนี่ยมะล่ะได้เนี่ยการเรียนการช่วยรู้ไอ้มาย่องไว้ลงนี่ล่ะดิมิตรญาณเนี่ยก็ป่าเลยล่ะป่าเลยยะละกะตนันเนี่ยก็ปิสิลิป่าได้ป่าได้
Đó là cái lúc nào cả là yếu của lý lên lý lý bếp ổng ta khá ra trong nhịp chí ổng lúc này này xoay ra địa với rằng là đăng ca dễ mỉu dễ qua đây nhỉ có lâu chí ổng lúc này cái này lý lên yếu của ổng bằng bóp bằng giá lúc bên này cái gì đó cả ở chân nhà này thu lại cho đi tiếp nhận lý bộ mà đồng toán thu lại đi vâng là quý giả đi cả quý bản nào mà tháp nhau là đâu vâng là quý giả đi tháp nhau là đâu thì cái gì nếu được lưu diện thì công hạ xong mà một phần ông mà lưu chấm mà bây giờ thì cái đó mà nếu được lưu diện thì công hạ xong mà một phần thì mới phải lại dạng lễ quả à ta chỉ nè quý giả này chân ná của quý bản này thì cái gì mấy suy gọng mà bây giờ thì cái đó thì được cái mẹ rồi phải ở đây thì cũng cụ đồng lọ A giang gong tê chết là bola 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 ê da giang gái duyê mà đi ra thua dùng tóc mà gái hủy ra tân tù nà gà mà khoa dân đà gà chưa được bác hàm lưu rè phụ tử dân mày khoa dạ phụ tử dân mày gà đi nà khoa dân nhà vẫn là dân mà khoa dân nhà đâm sửa đâu tê gà đâm mà đâu vì vô vậy là vô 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 nhiệm vụ nên là nó gặp vì vô nhiệm lúc từ lúc khó lúc thay ở đây xử lại vô vô là cái là vậy cái lúc đó mày thú ở đây vô sao lúc này mà vô thú ở đây xử nhá rồi lê cái gì lê chứ lê xem xem mà yếu cổ hông vô mong bán hình vô vô lúc mày chứ bê em đang mày chứ vô nó mà cái này thú hông cho lê chứ lê xem yếu đi tuy nhiên không ông bắt hành để xoay ra đi lưu mạng mấy chiếc với giờ này là mấy chiếc lưu đá yếu chân mấy yếu cả là chiếc thì gái ra mạng lý ế chân phải ái được xuyên ra là bác bia mà có ai sau đây là bây giờ chạy cho bác bà lâu cháu chạy cho ông đáy ra đi thì gái ra mạng thì mấy chiếc thì ai có giang lưu lâu mấy chiếc ra sau đây nên kê khai sân giang lưu lâu mà đây thì gái ra mạng A group phải đón mẹ, chào chị con gái, chú rượu chào chị con. Đón mẹ hai cái rượu hỏi là, chào chị mưu bọc, chắc hát không, nắng hát đi ông ạ, chú rượu à, bên hát đi ông ạ, chào chị này, chú là vui, lẽ phải tuyệt, chứ chú có mẹ rõ tâm nhé, bí vui gì vui mẹ, yêu cô mà lúc này là đi ông ấy ra mẹ thật hát đi, yên là, vậy lưu lúc chẳng mẹ đạp lên vậy lưu nói cái là mà lúc à chí cho hãy dặn lưu kênh dân đi phán bê bà bí tui chá bà lạ phá tui là bí hắn đời đâu cả tế xa mà tí là gà hủy chá đâu cả tế xa mà tí lưu yán kênh dạ gà chẳng hạ hắn đá vui đâu cả tế xa lưu mà tí là gà mà tí lưu yán kênh dạ gà khanda dhukha tisra madhi, madhi ra yankhen yankhen do ninnah bua yank sutong do dhire go shem la abu bua le dhire hijiye ne nah bua dhire re sutong la le avisa ne tanare madhi lo sutong hu madhi lo sutong do vare ya vare dhire ya eri ya dhire kudha madhi yana nokha sutong ya no dhari ya avisa tanare chetju bỏ ra cái đó mà được rước lên chưa bây giờ cho anh nhà na này thằng mà cái đó mà được tất cả mà được khai giá để chơi ăn nhiều lộc về gì gì cái chỗ ấy bị chìm cái nào được rồi cái nào được thì cái đó ba đi rồi ô ăn nhiều ngà phải ngà mà đuổi bây giờ nhỉ đã lâu phải đi ăn nhiều ngà ba giờ mà đuổi bây giờ nhỉ bây giờ thì bây giờ gì gì trong sự trống nào đấy ê, vậy là nà lưu đá yếu chá chí lô tu nà kén á phá lê, chén á phá lê, bá yá lạ ê, đá bình, yuè rơ lưu đá chọc đá, bá tê lưu chọc đá nà yuè rơ lưu đá chọc đá kê vám mạ lưu vám mạ chọc mạ chọc đá ôm lô gà chua rơ gà rơ lô, mê lô chén, mạ tí lô mạ tí lô mạ chọc chén mạ lạ đá bình, chén nê chén gà rơ mạ lô cho nó chiếm mà đi để mà đủ tâm mà giảm mê
chết rồi. Ủa bế cái xa là bì bì. Nà bế cái xa. Bì bế cái xa. Bế đâu kìa bế cái xa. Ồ, đà viên. Chết rồi, tất cả những người của chết rồi. Nhàn nó nè. Vũ bà là nhàn mấy nhàn nè. Thế cả chú ấy mà có duyên cả là bà lâu nè. Tù gà gì ra nè mà vậy. Vũ gà bà ra nè. Bỏ chá. Đà viên. Thế cả là mà bà yê gì rồi. Ông mê đọc. ผู้กัดตับผู้เยี้ยจีบาเยี้ยจีผู้กัดตับผู้ตัวละก็ไม่รู้ก็แล้วสิกูไม่ติดจีเลยคนน่ะเดียวแกตะบี้ดอกเนี่ยเปียก็ได้กันเลยชอบยันนี้มาจอมมาตัวบาชอบยีเลยยีจะจะมาจะบาชอบเสียจีไม่ได้ครับแม้แต่เปียแม้ไม่ได้เนี่ยตัวนี้ยาสิ ဟုတ်တူတယ်ဟုတ်တူမရှိတဲ့နေရာသွားနေရတယ်မကျင်းမနေတဲ့သူတွေသူရှေ့အောင်ကောင်းဖြစ်ပါသေးတယ်တပည့်ကြအဲ့ဒါတွေကတကယ်သတ်တာလားတဲ့ခင်ဗျားတို့သေတိကြကြစဉ်းစားကြည့်တယ်အဲ့ဒါကတကယ်ရောက်ပြကောင်းတာလားအဝိဇ္ဇာနဲ့တဏှာကြောင့်အယုတ်ကြောင့်နဲ့ဘုံရတာလားအဝိဇ္ဇာကြောင့်ဘုံရတာဒါကြပေါ့ပြီပေါ့ပါဘာကြောက်ကြကောင်းလဲဒါဖြင့်ဒီလိုလုပ်ကြကြမှာ ยังไม่นาบาดอไม่จอกบ่อวิชชาตนาผู้จอกบ่าเลยสรุปติดต้องนี่บ่ตะการะมาบ่าผู้จอกอวิชชาอวิชชาตนาเพียงเมียนๆนี้ชุบแต่นี้ใต้แน่นี้ก็ตะบี้เลยตุไสอยากจะอิ่ผิดนี่โลตะบี้เลยไอ้นี้กูตาอเยสิจีเมียนๆเป้ปี้กาละตะบี้เลยโหบ้วยนาบ้วยเป้บ้วยเป้บ้วยนี่มาล้วยอ่ะดีนะคู่เพียงอเยสิจี ตัดแต่นี้เป้บาสุดาตาเค้าเหมียวรู้ชอบผู้ยิ่งจริงเนี่ยเป็นบ่าว่าอี้ไม่จริงหรอกตะการะมารู้ซีบัวชื่อเลยซีบัวเป้เลยบุญญาก็ใต้เตียเราเป้เลยโหดีใต้เตียเราเป้ใต้เตียเป้เลยมาแล้วเป้อุ๊มาเป้อุ๊มาเนี่ยเป้เลยเป้มาณติเป้เลยเป้มาอย่ามาเป้พูดเป้เลยเป้แกอี้จริงบ่ให้เป้เปลี่ยนเลยบ่าต้องอย่ากันนะแก ဘာမှသုံးကြဘူးဆိုတော့ပေါ်ကြ။ဒါဖြင့်ခွေးရဲ့ဓမ္မတွေခင်ဗျားတို့ရွှေတောင်းလည်းမပေါ့ချင်ပါနဲ့။ရွှေတောင်းပေါ့ရင်ရွှေတောင်းပြီးသေးဦး။ရွှေတောင်းပေါ့ရင်ရွှေတောင်းခင်းနဲ့ခါကြတယ်ရွှေတောင်းအောင်ပြင်ကြသွားချင်။မကြည့်ပဲဘူးလား။ဘာမေးတာဖြင့်ဓမ္မတို့ခင်ဗျားတို့အရေးကြီးအလိုရှိတယ်ဦးသာဖြင့် ကိုယ်သတ်နိုင်တဲ့နည်းကိုပေးလို့ရအရေးကြီးဆုံးအချက်အလိုချင်ဆုံးအချက်မှတ်ကြပါဘောရလားဘာလိုချင်ဆုံးအချက်ပါလိမ့်အဝိဇ္ဇာတဏှာကတဲ့နည်းကိုလိုချင်ဆုံးအချက်မှတ်လိုက်အဝိဇ္ဇာတဏှာကတဲ့နည်းကိုကိုယ်ရတာဗျာဒါရင်တကယ်မှလို့အဝိဇ္ဇာနဲ့တဏှာသတ်ကြပါလို့နော်ဘောနေက ဘုရားရှင်ကိုရမရကြီးပြောတဲ့စကားလေးပြန်မှတ်လိုက်သမုဒ္ဒရာရေခန်းချက်ပြန်မြင်တယ်အဝိဇ္ဇာတဏှာမသေးတဲ့ပုဂ္ဂိုလ်မှာအယုတောင်နဲ့ပုံနဲ့ဆက်မသိနိုင်ဘူးမြတ်မို့တောင်ကြီးပျောက်ပြန်မြင်တဲ့အဝိဇ္ဇာတဏှာမသေးတဲ့ပုဂ္ဂိုလ်မှာအယုတောင်ပျောက်ဖို့မမြင်ဘူးရှင်းမလားငါသိနေကောင်းရှိတယ်မာရီမြေကြီးကပျောက်ပြန်ပြက်ပြန်ကဘာပြက်တော့ပျောက်သေး ဝိဇ္ဇာတဏမချုပ်တဲ့ပုဂ္ဂိုလ်မှာယုတ်တောင်းတဲ့ပုံနဲ့ဈာမသိနိုင်ဘူးလေ။ဘာလို့ကြက်။ဘာလို့လဲ။ဒိုင်းတာဖြင့်တရားဓမ္မတို့နိုင်ငံနေလာတော့ဝိဇ္ဇာတဏသဏ္ဍာန်နေနေပြကြတယ်။ဝိဇ္ဇာနဲ့တဏသဏ္ဍာန်နေနေဒီကအလုတ်ဝင်ဝင်မှတ်ရမယ်။ဘာပဲလို့ပါလဲ။အလုတ်ဝင်ဝင်ရမယ်။ ဒီလိုလုပ်ဖွယ်ဝင်ရပါလားဒီလိုမဟုတ်ပါဘူးခန္ဓာနဲ့ညံသွင်းတာလုပ်ဖွယ်ဝင်တာပဲတရားဓမ္မကဘာလဲလဲလွယ်ပြီလွယ်ပြီလွယ်ပြီဒီကကျပေါ်လာခန္ဓာနဲ့ညံသွင်းနိုင်လို့ရှိရင်ဖြင့်လုပ်ဖွယ်ဝင်တာစစ်ပါပဲဆိုတာသိကြကြ ဒါဖြင့်တရားဓမ္မကိုခန္ဓာနဲ့ညံသွင်းကြတယ်အဝိဇ္ဇာနဲ့တဏှာသိခြင်းဘာလို့ရမလဲ
တတော်ဒီဥစ္စာကလျာဏမိတ်တယ်ဆိုတဲ့ဆရာတော်သမားတော်နဲ့မတွေ့လို့ရှိရင်လေခန္ဓာလေးကိုညံသွားရင်ရတော့လေဒကာဓမ္မကာမတက္ကတညံတော့တွန်းလိုက်မရဘူးဒါသဘောဒကာကျော်ဘူးပြောတာသဘောကာမတက္ကတညံတော့နဲ့ခန္ဓာလေးတွန်းလိုက်မရဘူးကာမတက္ကတညံနဲ့ခန္ဓာလေးတွန်းတာလေးနည်းနည်းလေးနားထောင်ကြည့်ပါဦးဩော်ဒီဘုရားကကိုလာလလာဝါလဝါလေးပစ္စည်းလေးပေါ်တယ်ကိုယ်ခန္ဓာကိုယ်လို့ကိုညာနဲ့တွန်းလိုက်အင်းဒီဥစ္စာလေးတွေကလည်းကိုကောင်းတာလေးကိုကောင်းကျုပ်ပေးခဲ့တာဒီဟာလေးအဟောင်းလေးကုန်သွားရင်ရှေ့အသက်မရရင်ခက်ချီသေးရဲ့လူအောင်မှပဲတောင်းမှပေးအောင်မှပဲဒီခန္ဓာမျိုးဒီရဲ့ကောင်းတဲ့ခန္ဓာကြီးရအောင်ဆိုတဲ့အဲ့ဒီကမ္မတက္ကဋ္ဌဉာဏ်ကွင်းလို့ရှိရင်လေအရုပ်ပုံမှာပဲရင်းမိလားခလောက်နဲ့လည်းမရသေးဘူးကမ္မတက္ကဋ္ဌဉာဏ်ကွင်းနဲ့လေတော်တော်အရေးကြီးတဲ့စကားတော့မှတ်ပါဗျာ။တကယ်ကြွယ်နာကြီးကြီးနဲ့ထောင်မရဘူး။ကမ္မတက္ကဋ္ဌဉာဏ်တော့ခန္ဓာရဲ့ကွင်းနဲ့ဖြင့်အရေးကြီးပွားရေးလည်းရှိသေးတယ်။ဘယ်လိုဝိုင်းကြသေးလဲ။ကမ္မတက္ကဋ္ဌဉာဏ်ဆိုတာဒီဘဝကိုချမ်းသာချမ်းသာပဲနေတယ်။နောက်ဘဝဒီရဲ့ချမ်းသာချမ်းသာတဲ့ခန္ဓာမျိုးရခြင်းလေဆိုတော့ဒီရိုးကိုဟိုရိုးချက်မသိမယ်ဘူးလား။အဲ့ဒီဉာဏ်တော့နဲ့လေဒဂရမတို့အယောကြီးဘွားရဲ့ဆက်မသိသေးဘူးပေါ်ရဒါဖြင့်ဖိညာဝင်ရမှာပါလေမလို့ဆိုတာပေါ်လာဒဂရအပြောမလွယ်ဘူးတော့မလွယ်ဘူးမလွယ်ဘူးခင်ဗျားတို့သိတဲ့ညာကကမ္မတက္ကဋ္ဌဉာဏ်ဤတော့နဲ့နေကြတာခိုင်းတာဖြင့်ဒီညာကိုအသာချိတ်တာဒဂရမအယောကြီးဘွားရဲ့ဆက်တကယ်သိရင်လို့ရှင်းဖြင့်သစ္စာအနိရောဓိကဉာဏ်တွန်းပါ။မှန်ပါဗျာ။ပေါ်ပြီ။ဘယ်ညာဘယ်ညာ။ဒီတလုံးနဲ့ဟောမှာပါဒကာဓမ္မတို့ဒီတလုံးနဲ့ဟောတို့ဒီနေ့ဓမ္မလာပိရိကလာတရားနာဝိရိကလာကြ။ဘာများတို့ပါ။အိုးသစ္စာအနိရောဓိကဉာဏ်ခန္ဓာရဲ့တွန်းဆိုတာလေးတလုံးပိုင်ကြိုက်ပြီ။မှန်ပါဗျာ။ရှင်းမလား။ဘယ်ညာယူရမှာ။အဲသစ္စာအနိရောဓိကဉာဏ်နဲ့ညာဖို့ခန္ဓာရဲ့တွန်းလိုက်ပင်ညာကိုပဲတွင်းရမယ်သိတာပါဘုရားသိတိချာချာမှတ်ပါဒီတစ်လုံးဟာဒကာဓမ္မတို့သစ္စာနိရောဓိကဉာဏ်နဲ့ခန္ဓာရဲ့ဆုံးပါသစ္စာနိရောဓိကဉာဏ်ကိုခန္ဓာရဲ့ဆုံးပါမမေ့ကြဘူးလားပြောကြစမ်းအောင်ပါလေဩဒါဖြင့်အဲ့ဒီခန္ဓာရဲ့သစ္စာနိရောဓိကဉာဏ်တွန်းလိုက်လို့ရှင်းဖြင့်အဝိဇ္ဇာကဝိဇ္ဇာဖြစ်တယ်။တဏှာကအလိုလိုဖြစ်တယ်။အဝိဇ္ဇာကဝိဇ္ဇာဖြစ်တယ်။တဏှာကအလိုလိုဖြစ်တယ်။အာရဏေအဝိဇ္ဇာတဏှာချုပ်တယ်။သစ္စာနိရောဓိကဉာဏ်သွန်းနိုင်လို့ရှိရင်လူသားသမားနဲ့ရောက်သိပြီ။အယုံကြည်ဘွားရဲ့လုတ်တဲ့လူနဲ့ရောက်ပြန်ဒုက္ခနိုင်ယူပြီ။ကဲဒါကကျော်ဘလို့အရေးကြီး။အမတန်အရေးကြီးပါလေဆိုတာဓမ္မတွေသိတဲ့အတိုင်းပါပဲပေါ်တော့ပါပြီ။တိုင်းဒါဖြင့်ဒကာဓမ္မတို့ကိုညံပဲတဲ့လက်ရမယ်။ဘယ်ညံနဲ့လက်ရ။ကမ္မတ္တညံနဲ့ကောင်းမလဲ။မရသေးဘူးကဲ။ကမ္မတ္တညံနဲ့ကောင်းမလဲဘာနဲ့ဒကာကျွဲ့။ညံလေးကများလို့ပြောရပါတယ်။ညံလေးကများလို့ဘယ်ညံနဲ့ပဲတဲ့လက်ရ။ဟောဒါဖြင့်ဒကာသိဟောဒီတစ်လုံးမှာသာသနာ့ကွင်းတရားပတ်တယ်ဒီကြလုံးဟာသာသနာ့ကွင်းတရားလို့တခါတည်းသံဃာနှစ်တယ်လို့ပတ်ထိုက်တယ်ဒီကြလုံးရရင်ချင်းခင်ဗျားတို့သုသာသမားနှစ်ယောက်ပါခင်ဗျားတို့သတ်စရာမရှိဘူးခင်ဗျားတို့ကသတ်ပလိုက်တဲ့အတွက်ကျွတ်တော့မှာအယုသိမ့်တဲ့ကိစ္စပြီးသွားတယ်အယုတောင်းတဲ့ပုံနဲ့ကိစ္စသတ်သိမ့်မှာဒါပြန်အယုသိမ့်တယ်ဆိုတော့ခန္ဓာသိမ့်ခန္ဓာသိမ့်တာဒီနေတဘောကြခန္ဓာသိမ့်တာလေသိမ့်ပါဘူး။ဒါဓာဖြင့်ညံပဲပဲညံကပဲတဲ့လဲရမယ်။ကဲနေကြနေကြဒကာဓမ္မဒီတလုံးလေးဒီရားကမလူတွေရဲ့အမှန်အမှားများပါလေ။ဩဘယ်နေရာမှာငါတို့ဒီကားလို့ဆိုရင်ဖြင့်
အသေးစားအိုးအိုးစားအနာစားအသေးစားဘယ်ကနေသိရမှာလဲဆိုတာမသိဘဲနေမှာဆိုတဲ့အတွက်ယခုပြန်သိသွားတယ်သစ္စာအနုမိကညာနဲ့ခန္ဓာကိုယ်နဲ့ပြီးရောသစ္စာအနုမိကညာနဲ့တလုံးနဲ့ပြီးတယ်တဲ့ဘုဒ္ဓံမာလာဒကာရမတို့ဘယ်ခုနာယီဒီကလို့ဆင်ဒကာရမတို့အမှန်တမ်းမှများတော့ပြီအခုဘယ်နှလုံးရကျင်ပဲတဲ့ပဲဘယ်ဟာတွင်းရသစ္စာနဲ့လျော်တဲ့ဉာဏ်ကိုခန္ဓာရဲ့တွင်းလိုက်သစ္စာနဲ့လျော်တဲ့ဉာဏ်ကိုခန္ဓာရဲ့တွင်းလိုက်တဲ့အခါကျတော့သစ္စာနဲ့လျော်တဲ့ဉာဏ်ကဝိညာဉ်အဝိညာဉ်ထုတ်သွားခန္ဓာတွင်းလိုက်တဲ့အခါကျတော့ခန္ဓာရဲ့မှာကဖြစ်ဖြစ်နေတွေ့ဖြစ်ပြီးပြတာတွေတွေ့ရတော့လူရင်းလေးဒါဖြင့်လူချင်းတဲ့တဏှာပဲနဲ့ဒါဖြင့်သစ္စာအနုမိကဉာဏ်တစ်လုံးရလိုက်တာနဲ့အဝိဇ္ဇာကဝိဇ္ဇာဖြစ်ပြီးတဏှာကအလိုလိုသိအယုတ်တောင်လေပေါ်အောင်ပတ်နိုင်တဲ့တရားနှစ်ခုကျွတ်တော့အနိုင်ယူလို့ဒကာဓမ္မတို့ကိစ္စပြီးပါသိဖို့တမလာကတိနောက်ကဒကာဓမ္မတွေလာရုံနဲ့ကြရတာဒါဖြင့်ဒကာဓမ္မတို့ခန္ဓာရဲ့သစ္စာဉာဏ်မိကဉာဏ်တွင်းကြပါလို့သိအရေးကြီးလာပြီနော်ဒကာဓမ္မလည်းခုနောက်ပြောမယ်ဒကာအလွန်အရေးကြီးလာပါပါပေးပြချကြလိုက်ကြည့်ပြီသေပြချရတဲ့နောက်ထောင်မှာခန္ဓာရဲ့ဘာတွင်းရောသေပြချရမှာပါအိမ်ကြတာခင်ဗျားတို့တို့ဒီတို့တတ်တဲ့ယန္တုကိုတို့ကပြန်ပတ်ချင်လို့ရှင်းဖြင့်ဘာလို့ရပါလဲလို့ဟမ်တကယ်သိပြောတယ်တရားမှန်ပါဗျာသိပြောတဲ့တရားပါတကယ်ကျေအောင်ရဘူးလို့မှန်ပါဗျာနောက်ကတကယ်ဓမ္မတွေပဲလည်းများအောင်မိကြသိကြပါဘူးဩသိပြောတဲ့တရားဆိုတာဒါရပြီလို့ရှိရင်သိရင်သိအယုတ်ကြီးပွားရင်းမှမရှိတော့ပဲသူများဥစ္စာတဲ့မှာဝိညာဉ်ရောက်ရတဲ့ကိစ္စရှိသေးရဲ့မှန်ပါဗျာအပယ်လေးပါရောက်ရမယ့်ကိစ္စတွေမှန်ပါဗျာသူတို့ကသူတို့ပို့နေတာဗျာမှန်ပါဝိညာဉ်ရဲ့ဓမ္မကယုတ်တော်နဲ့ပေါ်တော်ဖို့ဒါလည်းသူတို့ပဲအဲ့ဒီကပို့လိုက်တာသူတို့ပါဗျာသဘောကျနည်းနည်းလေးရှင်းပြပါမယ်တဲ့တဏှာကပို့တယ်ဒကာဓမ္မလေးသားလေးရဲ့ဒီဘက်ကဒကာသားလေးထားပါမှန်ပါဗျာသားလေးကိုခင်လိုက်တာကတဏှာမနေဘူးမှန်ပါဗျာသားလေးညာလုံးနဲ့ကြည့်တဲ့အခါကျခင်မှုလေးမလာဘူးလားအဲခင်တာကပြောကြတယ်တဏှာပြည့်စရာဘုရားကဓမ္မပြည့်စရာကံဖြစ်ပြီနော်ကဲကမ္မဘဝပြည့်စရာဆိုတော့အပယ်လေးပါးဓာတိတဏှာဘို့တရားဓမ္မဘုရားဘို့တဏှာဘို့ဩတဏှာဘို့လေဒီဘဝသေးတာလေတဏှာတတ်တာဘို့ဘဝသေးတယ်ပေါ်တာတဏှာတတ်တာပဲဆိုတော့ဩတော့ဆိုးပါလားဆိုတော့ပေါ်လားတကယ်တကယ်တရားဓမ္မတွေစမ်းသပ်ပါဦးနဲ့ဒီကဏ္ဍ၅ပိုင်းပါးလေးကိုခန္ဓာ၅ပါးရဲ့မသိဘူးကြည့်ပြကြလို့မသိမသိတာကဘာကောင်းလဲအဝိဇ္ဇာဖြစ်ပြီးအဝိဇ္ဇာဖြစ်ပြရသင်္ခါရဖြစ်ပြရဟောဝိညာဉ်ဆိုတော့ဟောတာဒကာဓမ္မတော့နောက်ဘဝခန္ဓာသေးတယ်ပေါ်လာဒကာအဝိဇ္ဇာကြောင့်သေးတယ်ပေါ်ဘုရားကပြောခဲ့တာကတဏှာကြောင့်သေးတယ်ပေါ်တယ်ရှင်းမလားဩအဝိဇ္ဇာကြောင့်ပါပေါ်ပြန်နေတဏှာကြောင့်သေးတယ်ပေါ်ဒီလိုသေးသေးပေါ်တယ်ယခုဘဝပေါ်တယ်လည်းသိကြနောက်ထပ်ပေါ်ပြန်လာတယ်ဒါဆိုတော့သံဃာရှိကိုလိုသေးတာဒါပြန်ဝိညာဉ်နဲ့တဏှာမသေးသေးကာလပတ်လို့ဘုရားခင်ကိုရဏကြီးကမင်းတို့ဒုက္ခဆုံးနိုင်မယ်လို့ငါမမြင်ဘူးဆိုတော့ပင်ကိုယ်စကားပေါ်ကြဟောပြီဒါပြန်ဒကာဓမ္မသူသိကျင်လို့ရှင်ပါလို့ကြမယ်ဒီကလေးတွေကနှိပ်ဖို့တာမနော်ဒကာကျော်ပါတယ်ညသစ္စာအနုလောမိကညာခန္ဓာရဲ့ဘုညပါဒကာဓမ္မတို့သစ္စာအနုလောမိကညာခန္ဓာကမိမိခန္ဓာမိမိခန္ဓာတဲ့ကိုမိမိညာနဲ့တဲ့ဘယ်ညာလုံးမေးတော့သစ္စာနဲ့လျော်တဲ့ညာနဲ့တဲ့သမ္မတကတညာနဲ့သွားမတဲ့သဘောကျညာကအမျိုးမျိုးရှိပါညာကမျိုးတော်ရှိရဲ့ရှည်သောမဆိုးလို့ဒကာဓမ္မတို့
ကိုမှတ်မိတဲ့ဇလုံးလေးမှာအိမ်ကြဒါလေးနဲ့အော်သစ္စာဉာဏ်မိကညာနဲ့ခန္ဓာရဲ့ကိုယ်နဲ့ပြီးတာလေဆိုတော့ဒီဇလုံးပြန်ရင်တကားကျွဲသိပြောတယ်တကားဓမ္မတို့အိမ်ကြတာစဉ်းစားတော့ဒုက္ခနဲ့ရင်ဘာလို့ရမလဲဒီဇလုံးကိုဖုတ်တာလိုက်တဲ့ဖြစ်ချင်းတကားဓမ္မတို့ဒါခင်ဗျားတို့သာနာဘုရားပွင့်နေတယ်မှတ်လိုက်ချင်း ဘုရားကမြန်သွင်းကြသူညံသွင်းကြညံသွင်းကြညံသွင်းကြတဲ့ကာရမဘယ်တော့မှကူးကြီးတက်တယ်မဖြစ်ကောင်းညံကြတော့ကမာလေးကြီးသူနဲ့ဟောကမာတင်ကပ်ပါသဘောကျ သမဝါယမသမသတိသမသမာဓိညာနဲ့ဒကာဓမ္မကိုလေးနဲ့တွဲအဲ့ဒါသုံးလိုက်တော့ဇာလိုသုံးလိုက်တော့မလောကိမိတ်က၅ပါးသဘောကျဇာလိုသုံးလိုက်တော့အဲ့ဒီလောကိမိတ်က၅ပါးထဲမှာဘူးဥသိနေတယ်လို့ကြည့်လိုက်တော့သမာဓိရှိဥသိဒါသမာဓိညာပေါ့ဗျာအဲ့ဒီညာနဲ့ခင်ဗျားတို့ခန္ဓာ၅ပါးရှိပါတယ်ဒကာဓမ္မတို့နော် ခင်ဗျားတို့မှာခန္ဓာ၅ပါးရှိအဲ့ဒီခန္ဓာ၅ပါးတွေသွန်းလိုက်ဒကာဓမ္မတို့မှာလက်ရှိကပါပါလေအာရဖြင့်ဒီခန္ဓာ၅ပါးတွေခင်ဗျားတို့ဤသစ္စာနဲ့လျော်တဲ့မဲ့ခင်၅ပါးကိုသွန်းလိုက်ဓမ္မကြသစ္စာနဲ့လျော်တဲ့မဲ့ခင်၅ပါးကိုဝိညာဉ်မဲ့ဒကာတိမသွန်းရဝိညာဉ်နဲ့ဒနာပဲနဲ့ဝိညာဉ်နဲ့ ရှိနေပါရှိနေခင်ဗျားတို့အယုတ္တံနဲ့ပုံကလေးစဉ်၄တက်လုံးပါသဘောကျဒါဖြင့်ဒကာဓမ္မတို့အရေးကြီးဩဒါကဒုက္ခနာငါးပါးဒီပက္ခဏဝေဒနာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဒါကဘာပါလိမ့်ပတိက္ခဏနာငါးပါးအဲဒကာဓမ္မဖြင့်ဓမ္မိက္ခဏနာငါးပါးဒကာဖြင့်အဲဒီခန္ဓာငါးပါးထဲမှာခင်ဗျားတို့ယခုခွင့်ပေးတဲ့ သစ္စာအနိရောမိကညာလေးသွန်းလိုက်ပါဘုရား။ဘာသွင်းရ။သစ္စာအနိရောမိကညာဆိုတာဟုတ်တယ်။ဝိပဿနာညာဆိုရင်ဩော်ဒါဖြင့်ဒကာဓမ္မတို့သစ္စာအနိရောမိကညာဆိုတာလည်းဖြစ်ပြနေတာပဲ။ဝိပဿနာညာဆိုတာလည်းဖြစ်ပြနေတာပဲ။အဲ့ဒီညာသွန်းလိုက်လို့ရှင်းရင်တဲ့ဒကာဓမ္မတို့ ဖြစ်ပြမမြင်တာကအဝိဇ္ဇာမမြင်လိုက်တော့အဝိဇ္ဇာမချုပ်ဘူးအဝိဇ္ဇာချုပ်သွားတော့ဖြစ်ပြမြင်လိုက်တော့ဒကာဓမ္မဖြစ်ပြပြတဲ့ဥစ္စာအတုပါလည်းဟုတ်ပါတယ်ဒုက္ခသစ္စာလည်းဟုတ်ပါတယ်လူကျင်သေးမလူကျင်တာလူသေးတာပါလေဩော်ဒါဖြင့်သစ္စာအနိရောမိကညာလည်းသွန်းလိုက်ပါရောဒကာဓမ္မတို့ကျွတ်တို့သေချောင်းကြံနေတဲ့ เตยาธนะโกโกนี่ญาติเสร็จแล้วอวิชชาธนะเตยบาเตยบาเลยอวิชชาธนะเตยเลยสรุปว่าจะอ๋อดาภิญดกาธรรมรู้จตุกขะเมียรู้ดีลงมาไม่ลงไม่ผิดแต่รู้บาจึงโกกาเวยีดกาธรรมรู้ว่าจะมาไหมโกกาเวยีโอเวปริณีเวก็ละกาเวยีโกเวโก นาเวโกตีเวโกดาเป็นโกกาโกยีกูไม่รู้แค้นในแต่ปกกว่าเตชินรู้โกเย็นนี่ล่ะโกกาโกยีกูไม่รู้แต่ปกกว่าเตชินรู้เอริดิก็มิตรมาปูน่ะมิตรมาทุกขะเวยีมาตูไม่รู้แค้นรู้โกอ่ะตีเวอ่ะเปลี่ยนแม่ถั่วไปในกาละท้ายในแต่ปกกูမျိုးหลู่ยันดูลาดาเปลี่ยนแม่ถั่วไปท้ายในแต่ปกกูမျိုးหลู่ขึ้นนี่တော့ ဒါတော့ပိုက်တယ်ယူပါဖြင့်ဒကာဓမ္မတို့ပြောစရာမရှိတော့ဘူးဆိုလိုက်ဘူးလားဆိုလိုက်ပါဘူးဒါပြန်ဒကာဓမ္မတို့ဒီလုံးမလုပ်တဲ့ပုဂ္ဂိုလ်ကိုယ်ကာကွယ်ရေးမရှိတဲ့ပုဂ္ဂိုလ်ဒီလုံးမလုပ်တဲ့ပုဂ္ဂိုလ်ကကိုယ်ကာကွယ်ရေးမရှိတဲ့ပုဂ္ဂိုလ်သစ္စာနိရောမိကညာလို့ကိုယ်မလုပ်တဲ့ပုဂ္ဂိုလ်ကဘယ်နဲ့ဆိုကြမလဲဒါပြန်ဒကာဓမ္မတို့ကိုယ်ကာကွယ်ရေးမ
bên nào về thì về, ở bên về thì cao về thì nhí cũng mà lúc đấy phục vụ hàng ngày cho về yếu nè cả, vấn đề thôi nhá, yếu nè cả mấy giờ rồi ngày đó mà đi, ô, ngà mà lúc đấy chừng mà ra đi xuất hiện mà chịu đấy chừng mà ngà vào vào đấy đâu, tao bây giờ, ba cái giờ giờ mà lúc này ngủ, tao mấy cái giờ giờ mà lúc này ngủ, ai áo về thì xong này rồi mà lúc này ngủ rồi, mẹ. Cô cả quầy cô mà lâu đẹp, dư nè, cam bè. Cô mẹ cô xông bè chèm chà. Mà lúc chà à? Cô xông bè chèm chà bà tôi ra bò chà là. Ông bì ra bên đất cả rồi mà rú. Cô tăng á rè bà cô kiến. Cô xa nè lâu mấy cả nhà nè ngô khăn nè rô quen à. Xem là. Cô tăng á rè bà lâu à. Tao bói chào cái cưỡng bụng lì bia bà mẹ gà rơ mát nó khả năng áo bà rơ mát tuân lại đẻ khá chá rơ gà rơ mát rơ tớ chú chú bố cú mà chá rơ huy rơ nà gà chết tớ chú chú bố cú chá rơ sức gà chết tớ chú chú bố cú chá rơ yếu gà chết ấy rơ chất tà tớ khu khu tuân bà tớ bó bà bê rơ rơ nhạc đã biết đi đâu, ta đi chẳng lì vào đây tuần này. Dù bác khán giả vừa chú đẹp của cô ca, nó bắt ngã đây tuần này. Thế sao nó không phải càng nhận về đây tuần này? Vì nó chú đẹp của cô cha rồi, cả thế về đây tuần này. Thế sao nó không phải càng nhận vũ? Vì nó đây tuần này, xem là. Chẳng mà nó bắt ngã chú đẹp của cô cha rồi, thế sao nó không phải càng nhận về đây tuần này? Sai dah ni buat kena, sai sudah kau boleh dah. Sai dah ni lomik aja, beres tu. Boleh? Dah biar kita maru. Di dia ni, this aku saya bersyukur mesti aje ni lo. This ada cahalu, kita maru ke cuma siapa ni? This ada cahalu, cuma siapa ni ni? Bây giờ chúng ta mới nói chuyện về chuyện đâu cả đấy, chuyện về đâu cả đấy. Ở đây anh em cái nào rồi, xem cái đó mình xem đã có. Cái đó mà được cái gì vậy? Sẽ có đâu mà, cái đó mà được xem cả, bên đâu mình xem được, ông nào mới được cái, xem cái, xem cái đó mình xem đã. Sao chuyện này lại vào đâu mới biết nào? Xem cái, ai chuyện này? Bám vào đó, xem cái đó mình xem. Ai đi xem cái đó mình xem được? สาเหตุอะไรสักเล็กๆขมิ้นอะไรกันนักบ้าเดี๋ยวสามีน้องมีการงานกันไหมสาเหตุอะไรสักเล็กๆบอกเราดิน้องก็บอกกันไหมเดี๋ยวสามีน้องมีการงานกันไหมเด็กใครจะรู้สาเหตุอะไรสักเล็กๆชี้เลยอ๋อสาเหตุอะไรสักเล็กๆบอกเลยบอกเลยชี้ก่อนบอกได้ไหมเดี๋ยวสามีน้องมีการงานกันเพี้ยเพี้ยไปเลยก่อนไหมเพี้ยเพี้ยกับบ้านเดี๋ยวสาม ดูการศึกษาว่าเรียนดีเรียนยากดีเรียนยากดูการศึกษาว่าเรียนดีเรียนยากดีเรียนยากแต่บอกเปล่าล่ะตอนนี้ไอ้เจนเลยสิ่งที่บอกเลยนักการบ้านเมียตอนนี้เด็กใครจะรับบัตรได้ด้วยตอนนี้เจ็บใจใครจะรับบัตรได้ด้วยตอนนี้เจ็บใจใครจะรับบัตรได้ด้วยเนี่ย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 เจ็บใจใครจะรับบัตรได้ด้ว
Vâng này đây, gái dọa ngay đây, sẽ gây xí đi. Ngay đây, sẽ gây xí đi, sẽ gây xí lắm đi, vui dọa, phía biển đi, vui dọa. Phía biển là phát đi sao? Nhà đi chúc các đi sao, lúc đi gặp con này đây, gái dọa, sẽ gây xí lắm đi, vui dọa, phía biển đi, vui dọa. Thế đây, gái dọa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 , mà cứ đó mà đi vậy, đi mà đi ra quay ra, đi ra quay ra, ra ra quay ra ra bên này đi, quay ra chỗ đó, ở đi lô đi ra, đi lô chụp ra đây, đi lô chụp ra đây à, đi lô chụp ra đây ra đây à, lô trên đây, mà lô trên đó, nào cả quay ra này đằng nào cả, mà làm cái này chụp, quay ra này đằng nào cả, xem là, ra bên. Chứ tôi yên đúng nè, ô, thế cái răng tê ông lúc chân gia và mù gà. Hồi như gà là mà đâu, khăn à rê bà mê à mê lê. Khăn đá sở ra huy nhá nè khăn à. Sở ra huy nhá nè khăn à.
sick up by this, I get water. And why then, yeah? And there I got with on it enough. Now can I have a boy? I am the other bit. Give me that. That is very sweet, la, but we are. That is very sweet, la, to be a shoe. Give me a cup of this, shoot, I got. With on it enough. ดาเป็นจุโลยะตัวเนี่ยมาตีได้ล่ะดาเป็นจุโลโอเวนาเวตีเวอยู่ตองเนี่ยปุ๋ยนี่ก็ลุกไม่ได้ดาเป็นจุโลที่ก็เลยเส้นวิสวะตนาตีลุชิ่งเพียงสการะมาไม่ปั่นยอกออกไปสุตองมาล่ะตูรู้ตีลุกูไปทุกข์ไปน่ะล่ะได้ทุกข์ไปน่ะบาขอจําเลยตบอดจักล่ะกายเนี่ยนี่ดีเรียนต่อจักล่ะ